ဆရာကျွန်တော်ရောက်ပါပြီဆရာရောက်ပြီလားရောက်ပြီဆရာရောက်ပြီဆိုလို့ရှိရင်ဘာဆိုင်မဘူးねဆရာမင်းကိုစိတ်ရှည်ရှည်နဲ့လုံးဝဒရစ်ဆွဲထားတဲ့တိတောင်းတင်ပေးမယ်ဆိုရင်အရှင်းမှာကွာမင်းဒရစ်ဘာဆွဲရွှေရှောင်းအဲ့ဒီမပြိုင်ကားစီးတက်အောင်တော့ဆရာတင်ပေးမယ်မင်းမင်းဗရိတ်ပေါ်ချောက်တင်လိုက်မင်းတို့ဗရိတ်ပေါ်ချောက်တင်ခိုင်းတာနင်းခိုင်းတာမဟုတ်ဘူးဟာဆရာအစားရရှင်းရှင်းလင်းလင်းပြောနေကြညီမစကားနှလုံးထဲနဲ့ရှုပ်တယ်ဗရိတ်ပေါ်ချောက်တင်တာရယ်နင်းတာရယ်မင်းတို့တင်ဆိုတင်ပဲတင်လိုက်မနင်းနဲ့ဟုတ်ပြီနော်ကောင်းပြီဆရာတင်ဝဲဆိုမင်းအရှိတဲတဲ့ကိုကြည့်အရှိတဲတဲ့ကိုကြည့်လိုက်ပြီဆရာအဲ့တဲတဲ့မဟုတ်ဒီတဲတဲ့ကိုပြောတာတဲတဲ့စိတ်ရှင်းရှင်းနဲ့တင်ပေးနေနော်အေးအဲ့တော့အရှိတဲတဲ့မှာမင်းဘာတွေ့လဲကနန်းနေတွေ့ရယ်ဆရာအဲ့ကနန်းနေအဆင်မင်းမရောက်တည်ဘူးအဲ့ကနန်းနေမလားအဲ့ကနန်းရဲ့ဘေးမှာပါရှိတယ်အရင်ဖက်ဆရာပီတွေ့ရဆရာပီဆိုတာပီဆိုတာပါကင်ကိုပြောတာပီဆိုတာပါကင် and ဆိုတာ no parking ဒီဆိုတာပါရတိလား drive ဒီဆိုတာ drive အဲ drive ဆိုတာပါရဆရာလေးဘောပြန်တာစုံကြီးရဒီဆိုမှာတော့ drive ကားမောင်းတာပေါ့အရှိ့ကိုမောင်းတာမောင်းတာအရှိ့ကိုမောင်းတာစိတ်ရှိရင်လည်းမင်းကိုထပ်တင်ပေးမယ်ဟုတ်ကဲ့ပါနားထောင်ကားပေါ်စားတတ်တာနေမင်းဘာလုပ်ရမလဲဆိုတာသိလားဆရာကပတ်ပတ်ရမယ်ဆရာအဲ့ဒါမင်းအစမို့လို့အခုပြောရမင်းဖေချမ်းသာလားဆင်းရဲလားဆရာဘာဆိုင်လို့လဲမင်းဖေချမ်းသာတယ်ဆိုရင်မင်းကပတ်ပတ်ဆရာမလို့ဘာဖြစ်လို့ဆိုတော့မင်းရဲမိမင်းဖိုင်းပေးနိုင်တယ်လीအဲ့ဒါဆိုမင်းကိုကပတ်ပတ်မလားမပတ်ဘူးလားဆရာပတ်ရမှာဆရာပတ်ရမှာလားအဲ့ဒါဆိုမင်းဖေဆင်းရဲတာပဲပတ်ပတ်ပတ်မင်းဆရာတိုင်းကိုကင်ကြည့်အရင်ဆုံးဆရာတိုင်းဘယ်တော့မှအဲ့လိုမကင်ရဘူးမမင်းဆရာတိုင်းဆိုတော့မင်းစော်ရဲ့လက်ကိုမင်းဘယ်လိုကင်လဲဆရာညင်းညင်းတတလေးကင်အေးဆရာတိုင်းဆိုလည်းအဲ့လိုပဲညင်းညင်းတတလေးကင်ရတယ်မထားမယ်နော်မင်းတို့ကစိတ်ရှိရှိနဲ့တင်ပေးမယ်ဘာမှမပူနဲ့တခြားတင်တာမှအဲ့လိုမတင်ပေးဘူးငါစိတ်ရှိရှိနဲ့တင်ပေးမယ်တေချာမောင်တေချာမောင်ဟုတ်ကဲ့ဆရာရှေ့ကိုကြည့်ရယ်ဟုတ်ကဲ့ဆရာအဲ့ဘောက်ရမ်းမရောက်ဘူးဒီဘက်ပြန်ယူလေဆရာဒီဘက်ကမရောက်နဲ့ဟိုဘက်ပြန်ယူဟုတ်ကဲ့ဆရာဘာမစောက်တော့မကြောက်ကွာငါစိတ်ရှိရှိနဲ့အဲ့လိုတင်ပေးနေတာဟောကားကမောင်းနေတာဒီဘေးအမှန်ကြီးကဘာလို့အောင်မသိဘူးရှေ့ကိုကြည့်ပြီမင်းတေချာဘက်မှနေမသိချင်တာမလားဟုတ်ကဲ့ဆရာရမင်းအမှတ်တာညာဘက်ဘက်မှဆိုတာညာဘက်ကစော်တွေကိုကြည့်ဖို့ဟုတ်ကဲ့ဘယ်ဘက်မှန်ဆိုတာဘယ်ဘက်ကစော်တွေကိုကြည့်ဖို့ဟုတ်ကဲ့ဆရာဆရာဒါန်ဒီအလဲအမှန်ရောအဲ့ဒါမေကားကိုကြည့်ဖို့အနောက်ကကားဟုတ်ကဲ့ပါဆရာဆရာကျွန်တော်တခုလောက်မေးချင်လို့ဆရာအခင်းကိုကြည့်ပြီမေးဟုတ်ဆရာရှေ့ကိုပဲကြည့်ပြီမေးနေတယ်ဆရာရဲ့အေးဟုတ်ပြီမေးဆရာစော်တွေကိုလေအရှိကနေတိုက်တိုက်ကြည့်လို့မရလားဆရာပါစော်တွေကိုအရှိကတိုက်တိုက်ကြည့်လို့ရှင်မေးအနေထားတစ်ခုရှိတယ်လေကားမောင်းနေတာအနေထားတစ်ခုရှိတယ်ကြော်ဝါးမှာဖိနေဘမှန်နေအလိုကတိုးလေးကြည့်ရတယ်ဟိုဘက်ဘမှန်ဆိုဟိုဘက်ဆိုဟိုဘက်ပါအမေကအကုန်တင်ပေးတယ်နော်စော်ကြည့်နေပါညာအကုန်တင်ပေးတယ်တခြားတင်တာမှအလုံးမတင်ပေးဘူးနော်ဆရာရေခေါင်းနေလေကျင်းနေပါပြီဆရာရေအဖေကိုကြည့်ဟုတ်ကဲ့ဟုတ်ကဲ့ဆရာဟာဆရာဆရာရှင်းမစွန့်တော့စွန့်တော့ကျွန်း break out လဲဘာမှ break out ကြည့်မလို့ break out တယ်ဆိုတာညံဖျားတဲ့လူတွေတော့အုပ်တာတော်တဲ့လူတွေကဘာလုပ်လဲဆရာဒီပါကို full speed အဆုံးနေဆုံးနေပြလိုက်တာနဲ့မင်းအမဒူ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 ဆိုမင်းလေးဘောပြန်သွားမယ်ဟာမင်းအိန္ဒိယကကြည့်ဘူးလားကြည့်ဘူးဆရာဟေးအဲ့ဒါဝုန်းလူတွေပြန်ကြအောင်မင်းကတင်ပေးနေတယ်မောင်းအဲ့တိုင်းမောင်းမောင်းပြီဆရာအားလုံးပဲမင်္ဂလာပါအားလုံးပဲဒီမှာကျွန်တော်တပည့်ကိုကျွန်တော်ကားမောင်းတင်ပေးနေတာပါနှုတ်ဆက်လိုက်မင်္ဂလာပါနှုတ်ဆက်လိုက်မင်္ဂလာပါအရှိ့ကိုကြည့်ကျွန်တော်စိတ်ရှိရင်လည်းကားမောင်းတင်ပေးတာပါအားလုံးပဲမင်္ဂလာပါဆရာရှင်းပါရှင်းပါရှင်းပါမီးနေတယ်ဆရာကျွန်တော်ဘာလုပ်ရမလဲပါမင်္ဂလာဦးညကြလို့ရှိရင်မင်းမိတ်မောင်မင်းဘာလုပ်ရမလဲဆိုတော့လူတိုင်းမင်းလိုက်မေးလားမမေးဘူးဆရာအိုးနောက်တုံးလေမီးနေဘာလုပ်ရမလဲရက်ကမယ်လေရက်ကမယ်ရက်ကမယ်ပါဆရာမင်္ဂလာပါအဲ့လိုပဲဗျာရှင်စိတ်ရှိရင်လည်းတင်ပေးနေတာဟေ့ရောဗျာဆရာငါဒီအင်းကြီးနှစ်ခုပဲကိုမင်းတစ်ချက်ကြည့်ဆရာဖုန်းကားမောင်းနေဖုန်းတုံးမြောက်လေဆရာမင်းတုံးနေတာမဟုတ်ငါတုံးနေတာကြည့်မင်းကြည့်ပဲကြည့်ဘယ်ရလာလဲဆရာဒီရဒီရဒီရအဲ့ဒီအရှိကြည့်တော့ရပြီပန့်ပန့်တစ်တော့မှလီစော်လေးတော်တော်ချောလာတာအရှိကိုကြည့်မင်းဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ဒါဒါနဲ့လေကားမောင်းနေနေဖုန်းတုံးလို့မရောက်မလားဆရာဘယ်အရာမဆိုမင်းမြဲမှတ်တာရဲရှိတဲ့နေရာမှာဆိုရင်ဘာမှမရောက်ရဲမရှိတဲ့နေရာမှာဆိုမင်းမြဲမကြိုက်တာလို့ရတယ်တော့ပေါ့လားပေါ့တယ်ဆရာအရှိကိုကြည့်အဲ့ရပြီရပြီရပြီရအိမ်ပြန်လဲပြန်လဲဟာဆရာအိမ်ပြန်ဖို့ကျွန်တော်လမ်းမမသိတာဆရာမောင်ညံ့ပြန်မယ်ဒီကောင်ရော့အဲ့မှာ Google Map ကြည့်ပါဟာဆရာဆရာဟာကားမောင်းနေဖုန်းတုံးလို့မရောက်လေဆရာကျွန်တော် Google Map ကြည့်ရမှာကားမောင်းညာမင်းအရှိနာမှာရက်လိုက်တော့ရှိနာမှာမရက်လိုက်တော့ဘရိတ်ကိုဖြည်းဖြည်းမင်းဘရိတ်ကိုဖြည်းဖြည်းဖြည်းကြောတာလေတော်ပြီဗျာမတင်တော့ဆရာဒီမှာကားမောင်းတာတင်တာလူတက်ခင်ရတော်ပြီဖေယဖေယနေနေနေဖေယဖေယငါဆိုက်ရှိရင်တင်ပေးမယ်လေရောက်နေရောက်နေရောက်ငါတင်တော့မင်း Facebook မှာ review လေးပါရေးပေးပါဝရ။ကာမောင်းတယ်လူတက်နေတယ်။ဘာဖြစ်လာလဲ။မင်းကာမောင်းတင်ပြီးပြန်လာတာကွာ။အေးမင်းကာမောင်းတင်ပြီးပြန်လာဆိုဘာလို့ငုံတာလဲ။အော်အဲ့ဘက်ကာမောင်းတင်တာမဟုတ်ဘူးကွာလူတက်နေတာ။ကောင်းစိတ်ချင်းချင်းနဲ့တင်ပေးဆိုပြီးကကောင်းကိုကြားရတာရေ။ကောင်းကိုကြေးသေးပြီ။မင်းကောင်းမမေးမဲနဲ့ဘယ်ကတင်တဲ့နဲ့ရှောက်တတ်တာလဲကွာ။ကဲလား။ငါတီးတဲ့ကားမောင်းတင်တဲ့လုံးဝအလန်းရှိတယ်လားလိုက်ခင်ဗျာ။ကွာကောင်းတက်မချင်းချင်းတော့ရောဒါပါကွာဒီရပဲလားမင်္ဂလာပါအကောင်ဆုံးကားမောင်းဆက်တင်တဲ့နေရာမှာကြိုးဆိုပါတယ်ဝတ်
他呀呀呀，没听呀，俺多比大赢，俺多。哎呀，你不太忙，我不比大。哎，别别，我俺高的进来比大赢，俺没听我，姑娘，俺高我听比他哎别。你还没撸马呢，别买呢。他妈的，多呗。你这看哪能？我先讲呗。你有功夫，咱不他妈都瞑目了。比如你感冒得病的时候嘞，我那得病的时候嘞，俺俩感冒，俺俩过哎，俺妈问你过过，俺妈问你过，都那么呀，教书嘞，过那么呀，熬书过，看没俺们累呢，哎呀，哎别搞累呢，俺考你接你了，哎别让俺妈咪来呀。你嘞过得该多了吧？我，你搞那过呢呀？你眼中啊，哪个嘛无奈的待遇？你搞无奈的包我了我，别有包啊，别包我包，别人没包我了。你跟我杀的呀，上完收入，哎呀，毛头现在的多委屈我嘞，哎，这边么好了啦。阿强，你讲，我过八楼楼眼里眼里我来钱，我过来过感冒店那朋友，你讲我来朋友，比如过那没有，明天来东那里讲楼的，你讲嘛，干来钱了不是？你楼外等那里面一位，都是嘛店面嘛大楼，过去幺幺哪家的？你八万不呢？过等个啦，过嘛朋友么？楼外你伢子应该的呀，你伢子应该也朋友的啊，我。啊，你伢子了。买了我了，咱俩古龙店呢，不是店家兵。有龙啊，阿妈看是店家兵嘛，没得路线，不算店家兵嘛，好比的。比如古龙店呢，感冒都没有来店面的么？一时间、两时间，单位单位出八八给八年，比十八三也比十五的，比克了怪三呀，比奥多沃曼纽埃哦，那没有龙店家兵嘛阿哥，七千哎，七千店面的，像我没有来过嘛，店家兵嘛阿哥。比如前面不那的路的多嘞，哎那也要为啥我来洗的话？好个是啊，阿都下路订单嘛，订单接了不就洗？订单接你嘞啊，又有订单送那对 ，special class 属于东对。是啊 ，special class 不就过来着 ？special class 属于啥咯？是亚的要，订单那的要，你要会订单为嘛个？怕是啊，阿都买了不？叫订单把订单杀来着嘛？阿不，好个嘛你嘞，就是话嘞，阿哥都过昂说，刚忙识别订单的比如一六。你咧感冒得了天，谁是谁呢？对面嘛白路，阿妈看嘛那边。啊，你咧？看咩？啊，老你咧？看嘛都是。看咩？我好看咩咧？没事啊你。没事啊你，没事啊。没事啊，我没有啦。我没比啦，我没比啦。妈咪咪呀！妈咪咪，妈咪咪，妈咪咪，来搞你姐你咪呀！咦，你嘞？你有得好啊？我玩不了。棒！你有得好啊？过去嘛，感冒第一天电话来搞你们了。你感冒的是给上完摘的哇？你回来了？上完多了呗？我上完多了呗？啊，以前的多死了。第一天让感冒电回来的。棒多了嘞！就那看那叫感冒得了没？对的，你嘞？是啊，以前的呢。你也住在阿头木，明天一把来说是啊，对。看哪有你嘞？啊，我电脑非常嘛 ，life review 的了。没有，没有。好嘅，阿老妹妹啊，咁样，但系所以只能订单打嚟，都阿叔路线，就第一天呢，只能以前年呢，就订未来的，刚冇订未来，第一天呢，打多啦吧？你哋好点冇啦？你哋阿叔，过去嘛，你哋不如以前呢，过不如订未来是啦，吃到不变嘅。好嘅吧，就这边是阿刚冇订单，好不好？就那广州刚冇识别订单，你比如就刚冇打多啦呗，撇把嘞。好嘅吧，别，就那边广州吧，别。